မမင်္ဂလာပါဒီနေ့မှာတော့ကျွန်တော်မလုပ်အောင်လဲဆိုတော့မနေ့ကကျွန်တော်ဖြတ်ပိုင်းလေးရလာတယ်ကိစ္စမမင်္ဂလာကျွန်တော်ထိုင်ရှူလေးကျွန်တော်ပြန်လေးထားကျွန်တော်ဒီမှာဖြတ်ပိုင်းလေးရလာပါတယ်တင်းတင်းโอเคကျွန်တော်ဒီနေ့အဲ့တော့ပြပြအောင်ပြရတယ်အဲ့ပြီးရင်ကျွန်တော်တခြားလူကြီးစာတွေချိန်ထားတယ်ရှိပါတယ်တခြားမိတွေကိုကျွန်တော်ပြပေးမယ်ကျွန်တော်ဒီနေ့ကြည့်တာအဲ့ဒါဖြစ်ပါတယ်ဒီနေ့အားလုံးပဲကျေးဇူးတင်ပါတယ်ဆက်ပြီးတော့ကြည့်ရှုပေးပါဦးမနက်ကကျွန်တော်ဒီဘက်လေကျွန်တော်တိတ်ပြကားနဲ့မမောင်းဘူးပြ။ဘာလို့လဲဆိုတော့ဒီဘက်လေကျွန်တော်တွားလိသွားတာမရှိဘူး။ဒီပစံအောင်ဘက်တူကိုယ်တော်ဘက်တူကဖိုင်းသွားတာမရှိဘူး။ကျွန်တော်လမ်းကားစီကိုဒီလိုဝင်ရတာဒါမှမဟုတ်ဒီလိုသွားရတာလား။ one way ဆိုတာတော့ကျွန်တော်သိတယ်။ဒါပေမဲ့အဲ့လိုဒီလိုလားမသိဘူး။ဘယ်လိုလဲမသိဘူး။အဲ့ဒါထပ်မားရထပ်ပြီးဖမ်းထားအောင်မလကားနေ။ခုလောဆိုတော့စင်ကန်တန်းတို့ဘုကျုံလမ်းကနေကျွန်တော်တက်တယ်ကိုးရတယ်ပဲ။လမ်းကားစီရောက်ကျွန်တော်ကိုွေလိုက်เออเปียร์ดิน้าน้องนี่ก็เอาไปเฮ้ยเฮ้ยเอาสู้เย็นซิกันไล่ตาจ้ะบาโอ้มายอาลวยคือจนเราเนี่ยมีแต่สีเปลี่ยนอ่ะล่ะพี่สรุปเราจะเอาละก็ติดลงมาไป3นาทีแล้วเนาะแต่พี่นี่คือชิเชิงอ่ะชิเชิงเอาจนดูได้ป่ะเนาะมาถ่อมาอยู่ทับพักกันมาทีโน้องนี่เปียนอ่ะพี่อ๋อซะละแกก่อนแกก่อนเอกาเอกาเอกาเมนูเผ็ดเหมือนกาหมองครูก็ยกบาบีใช่มั้ยตามโอเค Let's go ยาเนี่ยนะတော့ကြားရအောင်သိတာ။ဒီတုံးလည်းမတုံးကြည့်။မပြေကျွန်တော်ပြန်တော့ပဲထားတယ်။ဟုတ်ပြီလား။ဟုတ်ပြီ။ဟုတ်ပြီ။ဘာလို့ကျွန်တော်ကအော်ဗီဒီယိုပြီးသွားပြီဆိုတော့ဒီမှာနေရာထက်လာလေးရောက်တော့ဒီမှာတဘုံရိုက်ပြေးနေတာ။ဟုတ်ရဲ့။ဒီမှာရဲ့မှာ။ဟမ်။ကဲဆိုနာမရဲ့။ကဲနာမရဲ့ဟာဟာဘာလုပ်လဲဟာဘာလုပ်လဲဘာလုပ်လဲဆိုတော့ကျွန်တော် signature မှာချိန်ထားတယ်အခုမီတင်တစ်ခုရှိတယ်အဲ့ဒါတော့မှဖြစ်ပါတယ်ဒါတဲ့တနေအောင်ထည့်ရမှာပေါ့နော်ဒါပေမဲ့ချိန်ထားတဲ့သူတွေမရောက်သေးတော့ကျွန်တော်ခဏဆောင့်လိုက်မယ်ဘာဆောင့်လဲစားရှင်ဒီကေမုဆောင့်မယ်နော်嗯嗯เดี๋ยวพูดออกยอกพี่จอเราได้มีเดียนคู่เข้าเราเลยเนี่ย9นาทีเชิญอ่ะครับเนี่ย
ော့လုတ်များပါရဲ့နေ။ကျေးဇူးတင်ပါတယ်နောက်ခါကြတယ်နောက်တဲ့ဗီဒီယိုမှာဆက်ပြီးတော့ပြပါဦးမယ်အားလုံးပဲဒီနေ့တော့ goodbye